ပြီးခဲ့တဲ့ရက်ပိုင်းကတော်မီကြီးကျယ်လောင်ကျွမ်းခဲ့ပြီးတော့တမျိုးလုံးနီးပါးဖျက်ဆီးခဲ့တဲ့ American ပြည်တော်စုဟာဝိုင်ပြည်နယ်မအူဝင်ကျွန်းမှာရှိတဲ့လဟိုင်းနာမြို့လေးကိုတနေ့လောင်းနေကသမရပိုင်နဲ့သမရကြော်တို့ရောက်ရှိသွားပြီးတာဝန်ရှိသူတွေကတော်မီကြောင့်အသက်ရှင်ကျန်ရသူတွေကိုတွေ့ဆုံခဲ့တယ်လို့သိရပါတယ်။အဲ့ဒီမျိုးလေးဟာ American ဟာဝိုင်ကျွန်းစုမှာအပန်းဖြစ်မျိုးလေးဖြစ်နာမည်ကျော်တဲ့မျိုးဖြစ်ပြီးအခုအခါတမျိုးလုံးရဲ့60ရာခိုင်နှုန်းနီးပါးဟာမီးလောင်ကျွမ်းပျက်စီးသွားပြီဖြစ်ပါတယ်။အဲ့ဒီမျိုးလေးမှာရှိတဲ့တထေးတွေအားလုံးရဲ့ဇင်ခံအိမ်တွေဇင်ခံသင်းမောတွေနောက်ပြီးတော့မော်တော်ဘုတ်တွေပါမကျန်အကုန်လုံးမီးလောင်ပျက်စီးသွားတာပါမီးပူချိန်ကတော့တော်တော်လေးကိုဆိုပါတယ်ဒီလောက်အစောပိုင်းလောင်ကျွမ်းခဲ့တဲ့တောင်းမကြောင်ဟာဝိုင်ပြည်နယ်မအူဝီကျွန်းပေလက်ကန်းချီမြို့ဖြစ်တဲ့လဟိုင်းနာလေးဟာအကြီးကျယ်ပျက်စီးခဲ့တယ်လို့လူ114ယောက်သေဆုံးခဲ့ပါတယ်ပျောက်ဆုံးတဲ့သူတွေတော့ရှိနေသေးပါဆက်လက်ရှောင်ဖွေနေတယ်ဆိုပါတယ်ဒါပေမဲ့အဲ့ဒီပျောက်ဆုံးတဲ့သူတွေကလည်းအများအားဖြင့်တည်သွားပြီဖြစ်ပါတယ်။တည်ဆုံးတဲ့ရေအတွက်ထပ်တိုးလာနိုင်တယ်လို့ပြည်နယ်အုပ်ချုပ်ရေးမှူးဂျော့စကရင်ကပြောပါရယ်။ရှာဖွေကယ်ဆယ်လုပ်ငန်းတွေလုံးဆောင်ရမယ့်နေရာရဲ့85%ခန့်လုံးကိုရှာဖွေပြီးပြီဖြစ်တဲ့အကြောင်းအုပ်ချုပ်ရေးမှူးက CBS ရုပ်သံကိုပြောပါရယ်။ကျန်တဲ့နေရာတွေကိုရှာဖွေဖို့အတွက်တင်းပတ်လက်ချီကြားနိုင်ပြီးပျောက်ဆုံးနေသူတွေဟာဘလောက်များတယ်လို့မပြောနိုင်သေးပါဘူး။အနည်းဆုံးလူ1000ကျော်ကိုရှာလို့မတွေ့သေးဘူးလို့ဆိုပါရယ်။ဂျိုးပိုင်နိုင်ငံကအဲ့ဒီလိုမျိုးတော်မီလောင်ကျွမ်းမှုနဲ့ပတ်သက်ပြီးတော့အတော်လေးကိုစင်ကောင်းဖြစ်ခဲ့ရတယ်လို့ဆိုပါတယ်။သူ့အနေနဲ့တေဆုံးသူတွေအတွက်ဝမ်းနည်းခြင်းဆုတောင်းစကားကိုလည်းပြောခဲ့ပြီးအသက်ရှင်ကျန်ရသူတွေအနေနဲ့လည်းစိတ်အားမငယ်တဲ့ကြောင့်မိမိတို့အစိုးရကအကောင်းဆုံးပံ့ပိုးကူညီလှူဆောင်ပေးသွားမှာဖြစ်တဲ့အကြောင်းဂျိုးပိုင်နိုင်ကပြောပါတယ်။ How are you? ကျွမ်းပေါ်မှာရှိတဲ့အဲ့ဒီလဟိုင်းနာမျိုးလေးမီးလောင်ကျွမ်းခံရတဲ့ဖြစ်စဉ်မှာအဓိကမျိုးရဲ့မိသက်ဌာနကအတော်လေးကိုဖြစ်တင်ဝေဖန်ခံနေရပါတယ်။မျိုးရဲ့မိသက်ဌာနဟာလုံဆောင်မှုအားနည်းချက်တွေရှိတာကြောင့်တော်မီကိုမထိန်ချုံနိုင်ပဲအခုလိုတမျိုးလုံးနီးပါးကြီးကြီးမားမားပျက်စီးဆုံးရှုံးခဲ့ရခြင်းဖြစ်တယ်လို့အမေရိကန်အစိုးရကဖြစ်တင်ထားပါတယ်။